Minaba, Manamania Tanabashe, my share channel and again to Vale, is in any video, JS never that day, but good at a software to do a video really go, a person is happening a kid to her, with a road to her, don't get me so in, subscribe no one in, subscribe to Bitabo, down for Biazino. Okay, teaching the near is a video really go, when the dancing channel solution, notification pattern new bar on Habibu meaning, no? Okay, ba, ဒီနေ့ညီမပြောပြမယ့်အကြောင်းအရာလေးကတော့ညီမတို့ feature class လေးရဲ့နောက်ွယ်မှာရှိနေတဲ့ attribute table ကိုညီမတို့ Excel table ဖြစ်နေပေါ့နော်ဘယ်လိုမျိုးပြောင်းလဲပြီးတော့လုပ်လို့ရလဲဆိုတဲ့အကြောင်းအရာလေးကိုပြောပြသွားမှာဖြစ်ပါတယ်ရှင်ဒီလိုကြည့်လိုက်ကြအောင်ပါနော်ဟုတ်ကဲ့ညီမတို့ခုရောက်နေတာကတော့ ArcGIS Pro ထဲမှာပေါ့နော်ညီမဒီမှာလေး row layer လေးတစ်ခုကိုညီမ map ပေါ်မှာဆွဲတင်ထားတယ်ပေါ့နော်ဒီနေ့လုပ်ပြမှာကတော့ဒီ row layer ရဲ့ attribute table ကိုညီမ Excel ကိုပြောင်းပြမှာပေါ့နော်ဒါကြောင့်ညီမတို့ attribute table လေးကိုအရင်ဖွင့်ကြည့်လိုက်မယ်ပေါ့ right click attribute table နဲ့ဖွင့်ကြည့်လိုက်မယ်တော့ဒီမှာပေါ့နော်ဒါမှ19ခုရှိရပေါ့အဲ့တော့ကြာတော့ညီမပထမနီးလေးတစ်ခုအရင်ပြမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လမ်းအမည်တွေပါတယ်လမ်းမျိုးစားတွေပါတယ်လမ်းအကျယ်ပေါ့နော်ဒီမှာလမ်းက2 way လား1 way လားစသဖြင့်ပါတယ်ဒီ divide ကတော့ဖြည့်မထားဘူးပေါ့နော် row class က collector row လား access row လားပေါ့နော် primary row လားစသဖြင့်ဖြည့်ထားတယ်ကျန်တဲ့ဟာတွေက lane number တွေ1 lane လား2 lane လားပေါ့နော်အဲ့လိုဟာတွေဖြည့်ထားတယ်နောက်ပြီးတော့ဒီတောက်ရှိကုတ်ဟောပေါ့နော်ကုတ်တွေဖြည့်ထားတယ်ပေါ့နော် region ကုတ် district ကုတ်တောက်ရှိကုတ်တွေဖြည့်ထားတယ်ပြီးတော့ဒီမှာလမ်းနာမည်ကိုမြန်မာလိုရေးထားလေးဖြည့်ထားတယ်ပေါ့နော်အဲ့တော့အဲ့ဟာလေးကိုညီမတို့က Excel table ကိုပြောင်းကြမယ်ပေါ့နော်အဲ့တော့ပထမဆုံးနည်းနေနဲ့ကတော့ညီမကထားတဲ့အကုန်လုံးကို select လုပ်လိုက်မယ်ပေါ့နော်အဲ့တော့ control A နဲ့ညီမတို့ control A နှိပ်လိုက်ပြီးတော့ select လုပ်လိုက်မယ်ဟုတ်ပြီလို့ရှိရင်ဒီမှာ copy လို့ပြောလိုက်မယ် copy လို့ပြောလိုက်မယ်အဲဆိုလို့ရှိရင်ညီမတို့က copy သွားပြီးပြီးညီမတို့ကကြိုပြီးတော့ဖွင့်ထားတဲ့ Excel လေးကိုသွားလိုက်မယ်ပြီးလို့ရှိရင်ဒီမှာညီမတို့ right click ဆိုပြီးတော့ paste ချလိုက်မယ် paste ချလိုက်ပြီး okay လိုက်မယ်အဲဆိုရင်ဒီမှာဆိုရင် okay ဆက်သွားလိုက်ရင်ဒီမှာဆိုရင်သူ့အတိုင်းလေးပဲညီမတို့ copy ကူးလာတဲ့အတိုင်းလေးပဲသူကပေါ်သွားတယ်ပေါ့နော်ဒီမှာပေါ်လာတယ်ဒီမှာ row type row width direction ဒီတိုင်းလေးပဲသူကပေါ်သွားတယ်ပေါ့နော်ဟုတ်ပြီဒါကတနည်းပေါ့နော်ဒါကတော့အလွယ်ဆုံးနည်းပေါ့နောက်ထပ်တနည်းလေးထပ်ပြီးတော့ညီမပြောပြပါမယ်အဲ့ဒါကြတော့ဗာလဲဆိုတော့ဒီကနေသွားမယ်ပေါ့နော်ပြီးတော့ညီမ clear လုပ်ထားတာလေးဖြောက်လိုက်မယ်လို့ရှိရင်ညီမဘာလုပ်မလဲဆိုလို့ရှိရင်ဒီမှာဟောပေါ့ analysis ထဲကညီမတို့ tools ထဲမှာညီမတို့ table to Excel ဆိုတာရှိရเนาะဒါဟွာညီမကခုနဆန်းထားတော့ကြတော့ဒီမှာ table to Excel တန်းပေါ်နေရမပေါ်ဆိုလို့ရှိရင်လည်းညီမတို့ကရိုက်ရှာလိုက်လို့ရတယ်ပေါ့နော်ဒီဒီ table to Excel ပေါ့နော်ဒီမှာ table to Excel ဆိုရဲ command လေးပေါ့နော် tools လေးအဲ့ tools လေးကိုနှိပ်လိုက်တယ်နှိပ်လိုက်လို့ရှိရင် import table ကဘာလဲဆိုတော့ဒီ row ရဲ့ import table ဖြစ်တဲ့အတွက် row လေးကိုရွှေ့လိုက်တယ်ပေါ့နော်နောက်တော့ကျတော့ဒီ output Excel file မှာကျတော့ဒါကတော့သူ့ရဲ့ default နေရာပေါ့နော်ဒါမှမဟုတ်လို့ရှိရင်ကိုကြိုက်တဲ့နေရာကိုတွားပြီးတော့ရွှေ့ပြီးလို့ရတယ်ညီမကတော့ဒီတိုင်းပဲထားလိုက်မယ်ပေါ့နော်တော့ကြတော့ညီမတို့ဒီတိုင်းလေးပေါ့နော်ဒီတိုင်းလေးပဲညီမတို့ run ကြည့်ရအောင်အဲ့တော့ run လိုက်မယ်ပေါ့နော်run ပြီးလို့ရှိရင်ညီမတို့ညီမတို့ run လိုက်ပြီးတော့ရသွားတဲ့ file ကိုတွားပြီးတော့ဖွင့်ကြည့်မယ်ပေါ့နော်အဲ့ဒါကဘယ်ထဲမှာရှိမလဲဆိုတော့ညီမကဘယ်ထဲမှာဖွင့်ထားရလဲဆိုတော့ဒီ Excel တွေကနေပဲညီမတစ်ဆင့်သွားလိုက်မယ်open ဆိုပြီးတော့ညီမရဲ့ဒီ my exercise project တွေထည့်ထားပါတော့ဒီမှာခုနကတော့ညီမတို့ run ခဲ့တဲ့ row ကို table to Excel ပြောင်းထားတယ်အဲ့ဒါလေးကိုဖွင့်ကြည့်ကြည့်မယ်ပေါ့နော်အဲ့ဒါလေးကိုဖွင့်ကြည့်မယ်ဆိုဒီမှာဘာတွေဖြစ်နေလဲကြည့်ကြည့်မယ်ဒီမှာ row type က2တဲ့နော် row width ကတော့ဟုတ်တယ်ပေါ့နော် row direction ဆိုလဲဒီမှာ2တွေဖြစ်နေတယ်row class ဆိုလဲ2တွေဖြစ်နေပေါ့နော်2တွေဖြစ်နေတယ်အဲ့တော့ကြာအဲ့ဒါတွေကဘာဖြစ်တာလဲပေါ့နော်ဒီမှာဆိုတာတွေကမပေါ်ဘူးပေါ့နော်ဒါကတော့သူကပြည်အောင်စုမဟုတ်လို့မပေါ်တာပြည်အောင်စုဖြစ်ချင်ရင်ပြောင်းလိုက်ပေါ်တယ်ပေါ့နော်ပြည်အောင်စုဆိုရင်ဒါကပေါ်သွားမှာနော်ဒီကိစ္စကတော့ရှင်းတယ်ဒါပေမဲ့ဒီဟာတွေပေါ့ဒီမှာဆိုရင် row type ဆိုလို့ရှိရင်ကျွန်တော်တို့ခုနကတော့ဘာရှိလဲဆိုရင်ဒီမှာပေါ့နော် row type ဆိုရင်ဘာပေါ်မှာတော့ bitumen တို့ဒါလည်း concrete တို့ပေါ့နော်အဲ့ဒါတွေပေါ်အောင်နောက်ပြီး row class ကလည်း collector row တို့ access row တို့ပေါ်အောင်မှာပေါ့နော်မပေါ်ဘူးဖြစ်နေဘာလို့လဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်နော်အဲ့တော့အခုကဘာတွေပေါ်နေရလဲဆိုတော့ number တွေပေါ်နေရပေါ့နော် number တွေပေါ်ရတဲ့အကြောင်းကဘာဖြစ်လို့လဲဆိုတော့ညီမဒီမှာ right click design နဲ့မှာ domain ဆိုတာရှိရပေါ့နော်
ကျွန်တော်တို့ domain ချိန်ထားတယ်ညီမ geo database စောက်တဲ့ညီမပေါ့နော်ညီမ domain စောက်တဲ့အကြောင်းလေးကိုပြောပြခဲ့တယ်ပေါ့နော်အဲ့ဗီဒီယိုလေးရှိပါတယ်မကြည့်ရသေးဘူးဆိုရင်တော့ကြည့်လို့ရတယ်ပေါ့နော်အဲ့တုံးကဆိုလို့ရှိရင်ညီမတို့ကဒီမှာ domain နေစောက်တာပေါ့နော်ဒီမှာ road class domain တခုစောက်ထားတယ် road direction road type ပေါ့နော်၃ခုစောက်ထားတယ်အဲ့မှာဆိုဒီမှာဆို road class ကိုကြည့်လိုက် road class ပါဆိုလို့ရှိရင်ညီမတို့က highway primary road ပေါ့နော် secondary road access road collector road bridge cover စသဖြင့်ထည့်ထားတယ်အဲ့လိုထည့်ထားတော့ညီမတို့ code မှာကျတော့1 2 3 4 5 6 7ဆိုပြီးတော့ဖြစ်နေတာပေါ့နော် code ကိုပေးထားတာကဒီလိုလေးဖြစ်နေတယ်ဒီမှာဆိုတော့ကြည့် road direction မှာဆိုလဲ1 way 2 way မှာ1 2ဆိုဖြစ်နေတယ် road type မှာဆိုလို့ရှိရင်လည်း concrete laterite others bitumen asphalt concrete လို့ description မှာပေးထားပေမဲ့သူ့ရဲ့ code တွေက1 2 3 4 5တွေဖြစ်နေရပေါ့နော်အဲ့လိုဖြစ်နေတဲ့အတွက်ကြောင့်မို့လို့သူကခုနကတော့ညီမတို့ဒီ Excel မှာထွက်လာတဲ့အချိန်မှာဘာဖြစ်သွားရလဲဆိုလို့ရှိရင်ဒီမှာပေါ့နော်ဒီမှာဒီ road type တွေက2တဲ့ဒီမှာ road direction ကလည်း2တွေဖြစ်နေပါတော့2တွေဆိုညီမတို့2 way တွေဖြစ်တယ်ဒီမှာဆိုလည်း bitumen တွေများတော့2တွေဖြစ်နေပေါ့နော်ဒီမှာ concrete တော့တစ်ခုပါတယ်နောက်ပြီးတော့ဒီမှာ road class ဆိုလည်းအလိုပဲဒီမှာ collector road တို့ပေါ့နော်primary road တို့စသဖြင့်အဲ့ဒီ road တွေကတော့ကုတ်တွေနဲ့ပေါ်တာပေါ့နော်အဲ့တော့အဲ့လိုကုတ်တွေနဲ့မပေါ်အောင်လို့ကျွန်တော်တို့နောက်တစ်မျိုးထပ်ပြီးတော့စမ်းကြည့်ကြမယ်အဲ့တော့ညီမဒီထဲကိုပြန်သွားလိုက်မယ်ထဲကိုပြန်သွားပြီးတော့ဒါလေးကိုပိတ်လိုက်မယ်ပေါ့နော်ဒါလေးကိုပိတ်လိုက်ပြီးတော့ဒီတစ်ခါလေးအလိုပဲ tools ထဲမှာသွားပြီးတော့ table to excel ကိုပဲထပ်ခေါ်မယ်ပေါ့နော် table to excel ကိုပဲထပ်ခေါ်လိုက်မယ်သူ့ကိုသွားမယ်import table ကို road ကိုရွေးလိုက်မယ်ပြီးလို့ရှိရင်ဒီနေရာပဲပေါ့နော် my exercise project တွေပဲညီကနေရာအောင်ထပ်မရွေးတော့ဘူးပြီးလို့ရှိရင်ဒီမှာဘာလုပ်မလဲဆိုရင် use domain and subtype description ဆိုတာလေးကိုညီမ click ပေးခဲ့လိုက်မယ် click ပေးခဲ့ပြီးတော့ညီမ run လိုက်မယ် run လိုက်ပြီးလို့ရှိရင်ခုနလိုပဲသွားပြီးတော့ဖွင့်ကြည့်မယ်ပေါ့နော်ဒီထဲကနေပဲညီမသွားပြီးတော့ဖွင့်ကြည့်မယ် file နဲ့က open နဲ့ခါနေပြီးတော့မှဒါဆိုရင်နောက်ထပ် file ထပ်ရောက်လာပြီပေါ့နော်ခုနကတော့ဒါခုနကညီမတို့run ထားတဲ့ file ဒါအခုနောက်ဆုံး run ထားတဲ့ file ဒါလေးကိုညီမထပ်ဖွင့်လိုက်မယ်ဒီမှာလည်းအဲ့လိုပဲညီမတို့ပြည်ထောင်စု font လေးပြောင်းနေပေါ့နော်ပြည်ထောင်စု font လေးပြောင်းမယ်ဟုတ်ပြီကဲဒါဆိုရင်ဒီမှာပေါ်သွားပြီဟုတ်တယ်နော်ဒါဒီမှာကြာတော့မှညီမတို့ဖတ်လို့ကောင်းလို့ဒီမှာလမ်းနာမည်လေးတွေလည်းချဲချလိုက်မယ်ဒီမှာဆိုရင် bitumen ဆိုသူဟာသူ့လမ်းမျိုးစားနဲ့သူပေါ်သွားပြီ road width ကတော့သူကဒီမှာ12 page 18 page ပဲပေါ်မယ်ဒီမှာ 2 way သူ့ဟာသူပေါ်သွားပြီဒီမှာ road classကဒီမှာ collector road access road တွေသူ့ဟာသူပေါ်သွားပြီပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့နော်အဲ့ဒါကြောင့်မို့လို့ညီမတို့ဖြစ်နေကြတာဒါဆိုရင်ဒါမြန်မာလိုလမ်းလေးပေါ့နော်ဒါဆိုရင်ညီမဒါလေးကိုပိတ်လိုက်တော့မယ်အဲ့လိုမဖြစ်ချင်ဘူးဆိုလို့ရှိရင်တော့ညီမတို့နီးလဲလေးရှိရပေါ့နော်အဲ့ဒါအကြောင်းတော့ဗာလဲဆိုတော့ညီမတို့ဒီ domain လောက်ခဲ့စင်ပါပေါ့နော်သူ့ domain လေးမှာပြန်ခေါ်လိုက်မယ် design နဲ့က domain ပေါ့နော် domain ဒီလိုမျိုး domain လောက်တဲ့အချိန်မှာညီမတို့ဒီ code နေရာမှာလေ1 2 3 4တွေမပေးဘဲနဲ့သူ့နဲ့နာမည်အတူပေါ့နော်အတူတူဒီမှာပဲပေးထားမယ်ဆိုလို့ရှိရင်တော့ export ထုတ်လို့ရှိရင်ညီမတို့စဉ်းစားကြမလို့ဘူးပေါ့နော်အဲ့ဆိုလို့ရှိရင်တစ်ခါလေးတန်းပြီးတော့ဒီ1 2 3 4နေရာမှာဒီဘက်က description နဲ့အတူတူသာပေးခဲ့မယ်ဆိုလို့ရှိရင်ဒီခုနကတော့ညီမတို့click လုပ်ထားတဲ့ဟာလေးပါသူ့နာမည်အတိုင်းပဲသွားပေါ်မှာပေါ့နော်ဒါကတော့bonus ပေးတာပေါ့နော်ဒါ bonus လေးပြောပြတာပါတကယ်လို့အဲ့လိုမျိုးဒီလို code တွေပိုင်းနဲ့ပြောင်းရတာရှုပ်တယ်ဆိုလို့ရှိရင်တစ်ခါလေးပဲဒီမှာ highway ဆိုဒီမှာလည်း highway ဒီမှာဆိုရင် primary road ဆိုဒီမှာလည်း primary road secondary road ဆို secondary road access road ဆို access road collector road ဆိုရင် collector road အဲ့လိုမျိုးတစ်ခါလေးတန်းထည့်ထားရင်ညီမတို့ကဘာမှကောင်းစားစရာမလိုတော့ဘူးညီမတို့ဒီ table to excel ကိုတန်းပြောင်းလိုက်တာနဲ့ပေါ့နော်တစ်ခါလေးသူ့ဟာသူတန်းပြီးဝင်သွားမှာဒါမှမဟုတ်ရှင်လည်းညီမတို့အလွယ်ဆုံးနည်းလေးခုနလိုပဲ select all ပေါ့နော် control A လေးလုပ် copy လေးလုပ်ပြီးတော့ paste လေးတွားချလို့ရှင်လည်းအဆင်ပြေတယ်ပေါ့နော်တော့ကြတော့ဒီနေ့ညီမပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်နောက်တစ်ပတ်ကျရင်လည်းအသုံးဝင်မယ်လို့ထင်တဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါအောင်မယ်အဆုံးကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးပဲကျန်းမာပြီးခင်ကြပါစေဘိုင်ဘိုင်ပါရှင်